Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေ့ပြန်လည်ကြိုဆိုလိုက်ပါရခင်ဗျာကျွန်တော်ဒီနေ့မှာတော့စောချစ်သူနဲ့ဒီကြားဖြတ်လုပ်ငန်းတွေပေါ့နော်ပြဿနာစပြီးတော့တက်တဲ့သတင်းတွေထွက်နေပါပြီနော်အဲ့တော့ဘယ်လိုမျိုးပြဿနာတွေစတက်နေပြီလဲဆိုတော့ကျွန်တော်တို့သွားပြီးမှ Reaction လုပ်ကြည့်လိုက်အောင်နော်ကရင်ပြည်နယ်အတွင်းက online ဝေလိန်ကြားဖြန့်လုပ်ငန်းတွေမှာ PGF ကောင်းဆောင်တွေအဓိကပါဝင်ပတ်သက်နေတဲ့အကြောင်းကို American ပြည်အောင်စုငင်းချင်း Institute USIB က AP 22ရက်နေ့မှာထုတ်ဖော်လိုက်ပါတယ်USIB ရဲ့အစည်းအခမ်းစာထဲမှာကြားဖြတ်လုပ်ငန်းတွေကိုအဓိကထောက်ပံ့ကူညီပေးနေသူတွေအဖြစ်ကရင်အမျိုးသားတက်မတော် KNA အဖြစ်နာမည်ပြောင်းထားတဲ့ကရင်နေချဆောင်တက် BGF ကဗိုလ်မှူးကြီးစောချစ်သူဒုဗိုလ်မှူးကြီးမုတ်တုံနဲ့ဗိုလ်မှူးတင်ဝင်းတို့ပါဝင်ခဲ့တယ်လို့ DKB ခေါင်းဆောင်ဗိုလ်မှူးချုပ်ဆိုင်းကျော်လှနဲ့ KNU ဗဟုကော်မတီဝင်ဟောင်းစောရကြခင်တို့လည်းပါဝင်ခဲ့တာတွေ့ရပါတယ်တရုတ်ရဲ့ဖိအားပေးမှုနဲ့အတူရှမ်းမြောက်ပိုင်းမှာကြားဖြတ်လုပ်ငန်းတွေနှိမ်နှင်းခံရပြီးတဲ့နောက်အဲဒီကရင်းမြစ်အများစုဟာထိုင်းမြန်မာနယ်စပ်တစ်လျှောက်ကကရင်ဒေသတွေကိုအလုံးအရွတ်နဲ့ဝင်လာခဲ့ပြီးကြားဖြတ်လုပ်ငန်းတွေပြန်လည်အင်အားကြီးထွားလာတာကိုအရေးယူဖို့လိုအပ်ကြောင်းလည်း USIB ကအကြံပြုတိုက်တွန်းထားခဲ့တာဖြစ်ပါတယ်အပြန့်လုပ်ငန်းအဖွဲ့တချို့ဟာလာအိုနဲ့ကမ္ဘောဒီးယားတို့မှပြန်လည်စုစည်းတည်ထောင်နေကြပြီးရှမ်းပြည်နယ်အရှေ့ပိုင်းတာချီလိတ်က UWSA နဲ့မိုင်းလာအဖွဲ့ NDA တို့ထိန်းချုပ်ရာနေရာတွေမှာလည်းလုပ်ငန်းတွေပြောင်းရွှေ့လုပ်ကိုင်နေကြတယ်လို့ဆိုထားပါတယ်။ကြားဖြန့်ကိုင်အများစုကတော့ထိုင်းမြန်မာနယ်စပ်ကရင်ပြည်နယ်ကိုရွှေ့ပြောင်းလာပြီးစစ်ကောင်စီလက်အောက်က BGF တပ်တွေအကာအကွယ်နဲ့ဆက်လက်ကြီးထွားနေခဲ့တယ်လို့ USIB ကဆိုခဲ့ပါတယ်။အထူးသဖြင့်ကရင်ပြည်နယ်အတွင်းပြောင်းရွှေ့လာတဲ့ကြားဖြန့်ခိုင်းတွေဟာအမေရိကန်နိုင်ငံသားတွေကိုပိတ်မှတ်ထားလာတာတွေ့နေရတာကြောင့်အမေရိကန်အစိုးရအနေနဲ့မြန်မာအိမ်နီးချင်းနိုင်ငံတွေနဲ့အတူနိုင်ငံပေါင်းစုံပါဝင်လာတဲ့ရဇဝတ်နှိမ်နင်းအဖွဲ့တွေဖွဲ့စည်းပြီးနှိမ်နင်းနိုင်ဖို့အတွက်အကြံပြုတိုက်တွန်းထားခဲ့တာကိုလည်းတွေ့ရပါတယ်ကဲဒီခါမှတော့တော့အမေရိကန်နဲ့ပါလာတွေ့ရပါတော့အဲ့တော့အမေရိကန်ပါလာလေဆိုမှကျွန်တော်သူ့သတိရတာပါနော်ဘာလဲဆိုတော့ကြာသေးခင်ထွက်လာတဲ့ဇာတ်ကားတစ်ခုရှိတယ်ပါနော်ဒီကျွန်တော် grooming သားပါနော်ဒီ beekeeper ဆိုတဲ့ဇာတ်ကားပါနော်အဲ့ကားထဲမှာဆိုလဲအဲ့လိုမျိုးကြားဖြန့်ခိုင်းနေပတ်သက်တဲ့ဇာတ်ကားပါနော်သူ့ဇာတ်ကားတွေတောင်မှထုတ်တယ်ပါနော်အခုအမေရိကန်ကဒီလိုမျိုးပါဝင်လာပြီဆိုတော့ဘယ်လောက်ထိအခြေအနေကြီးရောက်မလဲဆိုတာကျွန်တော်စောင့်ကြည့်ရပါနော်အခုကတော့ search တူကအခြေအနေမကောင်းတဲ့ပုံစံမှာရှိပါရဲ့နော်ရတလုံးထိုင်းမြန်မာနယ်စပ်များဝတီမျိုးအနီးဝန်းကျင်မှာတော်လှန်ရေးအင်အားစုတွေ BGF DKB နဲ့စစ်ကောင်စီတို့အကြားရှုပ်ထွေးမှုတွေများပြားနေပြီးတိုက်ပွဲတွေပြင်းထန်နေတာဖြစ်ပါတယ်။ BGF နဲ့ DKB တို့ဟာစစ်ကောင်စီနဲ့တော်လှန်ရေးတပ်ဖွဲ့တွေကြားတိုက်ပွဲတွေမှာဓာတ်ရိုက်ပါဝင်ပတ်သက်တာမတွေ့ရသလိုဘယ်ဘက်ကရပ်တည်မလဲဆိုတာကိုလည်းအတိအလင်းထုတ်ဖော်ပြောဆိုထားတာမရှိပါဘူး။မကြာခင်ကဖြစ်သွားခဲ့တဲ့မြဝတီမျိုးကိုစစ်ကောင်စီတပ်တွေပြန်လည်ထိန်းချုပ်ခွင့်ရသွားတဲ့ပတ်သက်လို့ BGF ရဲ့ရည်တည်မှုအပေါ်ကိုကိုပြပြတိဖို့လိုရဲဆိုတဲ့မှတ်ချက်တွေလည်းအများအပြားထွက်ပေါ်လာခဲ့တာဖြစ်ပါတယ်။ဟုတ်တယ်။ဒီလိုအချိန်မှာကြားဖြတ်လုပ်ငန်းတွေနဲ့ BGF ခေါင်းဆောင်တွေနဲ့နဲ့ရှိုင်းရှိုင်းပါဝင်ပတ်သက်နေတဲ့အကြောင်းထွက်ပေါ်လာခဲ့ရလည်းဖြစ်ပါတယ်။USIB ရဲ့အဆိုအရဆိုရင်ကြားဖြတ်လုပ်ငန်းတွေကနေ BGF နဲ့ DKB တို့အပြင်စစ်ကောင်စီကလည်းအကျိုးအမြတ်တွေများစွာရနိုင်ခဲ့တာပါ။ကရင်ဒေသကကြားဖြတ်ရဇဝတ်လုပ်ငန်းတွေအတွက်နေရာနဲ့လုံခြုံရေးပေးရမှာအဓိကပါဝင်နေသူတွေအဖြစ် BGF ခေါင်းဆောင်စောချစ်သူ၊တူလထောင်ဒူဘုံမူကြီးမုတ်တုံနဲ့ဘုံမူတင်ဝင်းတို့ကို USIB ကဖော်ပြထားခဲ့ပါတယ်။အဓိကဘုံမူကြီးစောချစ်သူရဲ့လက်ထောက်ဘုံမူတင်ဝင်းဟာပြည်စစ်တပ်အားနဲ့ထိုင်းနိုင်ငံကအင်တာနက်ဝန်ဆောင်မှုစီစဉ်ပေးတာအပါအဝင်တရုတ်ရာဇဝတ်အုပ်စုတွေကိုထောက်ပံ့ကူညီရမှာတာဝန်ရှိသူဖြစ်နေပါတယ်သူတို့နှစ်ဦးစလုံးဟာရွှေကုတ်ကိုကျင်ရှင်ဟန်ရှန်နဲ့အခုမရှိတော့တဲ့ကိုကန့် BGF ဖူလီလိုက်ကစီမံတဲ့ဒုံဖန်တွေအပါအဝင်မြဝရီနာကငွေကြေးလိမ်လေတဲ့ခြံဝင်းတွေကိုလက်ခံထောက်ပံ့ပေးထားပြီးအကျိုးမြတ်တွေခံစားနေတာဖြစ်ပါတယ်။ဘုံမှုကြီးစောချစ်သူနဲ့ဘုံမှုတင်ဝင်းတို့ထိန်းချုပ်မှုအောက်မှာရှိနေတဲ့နောက်ထပ်လုပ်ငန်းတစ်ခုကတော့နမယ်ဆိုးနဲ့ကြော်ကြားလာပြီးအမေရိကန်နိုင်ငံသားတွေကိုအဓိကပြစ်မှတ်ထားရမှာပါဝင်ပတ်သက်နေတဲ့ KK ပတ်စီမံကိန်းဖြစ်ပါတယ်။ KK ပတ်ဒါပြင်စောချစ်သူလက်ထောက်တင်ဝင်းဟာ KNU ဘဟုကော်မတီဝင်ဟောင်းစောရော်ဂျာခင်နဲ့အတူဝန်ယာစီမံကိန်းမှာလည်းပါဝင်ပတ်သက်နေတာဖြစ်ပါတယ်။အဲ့ဒီခြံဝင်းတွေဟာလူအခွင့်ရေးချိုးဖောက်မှုအပြင်းထန်ဆုံးဖြစ်နေတဲ့နမယ်ဆိုးနဲ့အကြော်ကြားဆုံးခြံဝင်းတွေကတချို့လည်းဖြစ်ပါတယ်။နောက်တစ်ဦးဖြစ်တဲ့ဒူဘူမှုကြီးမုတ်တုံကတော့ဆော့ချစ်သူနဲ့အတူကရင် BGF ကိုတီထောင်တဲ့အဖွဲ့ဝင်ဖြစ်ပြီး BGF KNA ဒုတိယအတွင်းရေးမှူးချုပ်ဖြစ်ပါတယ်။လက်တွေ့မှာသူ့ရဲ့အာဏာနဲ့ဩဇာအာဏာကြီးမားမှုဟာဆော့ချစ်သူနဲ့ဒန်းတူနီးပါးဖြစ်လာပြီးအဓိကမြဝတီမြို့နယ်တောင်ပိုင်းမှာအာဏာပုံမှုကြီးမားလာတာဖြစ်ပါတယ်။သူရဲ့ထိန်းချုပ်မှုအောက်မှာရှိနေတဲ့အဓိကခြံဝင်းတွေကတော့ဝမ်ကော့ခိုင်ရဲ့ဒုံမိုင်အေဆုံအပါအဝင်အဲဒီဆုံဟာစောချစ်သူရဲ့ခြံဝင်းတွေလိုပဲနိုင်ငံတကာရဲ့အာရုံစိုက်မှုကိုရှောင်ရှားနေခဲ့တာဖြစ်ပါတယ်
ဒူပိုမူကြီးမုတ်တုံဟာခေခေပတ်စီမံကိန်းမှာလည်းပါဝင်ပတ်သက်နေရလို့သိရပါတယ်ဒီကိန်းပြီးခေါင်းဆောင်ပုံမှုချုပ်ဆိုင်ကျော်လှကတော့စီဟာနောက်ဖီကနေမဲဆောက်ကိုပြောင်းလာတဲ့တရုတ်မာဖီးယားအုပ်စု Trans Asia International Company နဲ့အတူထိုင်ချန်ဆုံးကိုဆိုင်ကာစီနိုဒါမှမဟုတ်ကြောက်ခတ်ကာစီနိုကို2020ပြည့်နှစ်မှာထူထောင်ခဲ့သူဖြစ်ပါတယ်။အဲ့ဒီဆောင်ဟာထိုင်းနေဆက်ဘက်အချံဝက်ချုံကအနီးတောင်ရင်းနှစ်တစ်လျှောက်မှာရှိပြီး2023ခုနှစ်အစောပိုင်းမှာအလင်းအမြန်တိုးချဲ့လာခဲ့တာဖြစ်ပါတယ်။အဓိကအနေနဲ့ကိုကန့်ဒေတာကငွေကြေးလိမ်လည်မှုလုပ်ငန်းတွေနှိမ်နှင်းခံရပြီးရဲ့နောက်ပိုင်း2023နှစ်ကုန်မှာတရုတ်ရာဇဝတ်2023နှစ်ကုန်မှာတရုတ်ရာဇဝတ်ဂိုင်းတွေကိုဆွဲဆောင်တဲ့နေရာဖြစ်လာခဲ့တာပါ DKPA ရဲ့ဒုတိယဆောင်ကတော့အဲ့ဒီထက်ပိုမိုတောင်ဘက်မှာကျတဲ့ဝေါ်လီမှာရှိတာဖြစ်ပြီးအခုနောက်ဆုံးပေါ်လာတဲ့နေရာဖြစ်တယ်လို့လူသိနေတဲ့ရာဇဝတ်ဒေသလည်းဖြစ်ပါတယ် KNU ဘဟုကော်မတီဝန်ဟောင်းစောရဂျာခင်ကတော့ဝှံရစီမံကိန်းမှာအဓိကပါဝင်ပတ်သက်နေသူဖြစ်ပါတယ်အဲ့ဒီစီမံကိန်းဟာနမဲဆိုးနဲ့ကြော်ကြားတဲ့နောက်ထပ်ငွေကြေးလိမ်လည်မှုဗဟုသက်ဖြစ်ပါတယ်။ဒီစီမံကိန်းမှာ BGF တင်ဝင်လေပါဝင်ပတ်သက်နေရလို့သိရပါတယ်။ရောဂျာခင်အနေနဲ့ခေခေပတ်မှာပါဝင်ပတ်သက်တယ်လို့သတင်းတွေထွက်နေပေမဲ့သက်သေအထောက်ထားတော့မရှိသေးပါဘူး။အဓိကအနေနဲ့ရောဂျာခင်ဟာတရုတ်မာဖီးယားတွေထိန်းချုပ်ထားတဲ့ Trans Asia International Company နဲ့အဓိကပူးပေါင်းဆောင်ရွက်နေရလို့တော့သိရပါတယ်။ကရင်ဒေသကလက်နက်ကိုင်အဖွဲ့အစည်းတွေထဲမှာ KNU တစ်ခုတည်းသာရာဇဝတ်လုပ်ငန်းတွေမှာပါဝင်ပတ်သက်မှုနဲ့ပတ်သက်ပြီးတောင်းခံနိုင်တဲ့အဖွဲ့အစည်းအဖြစ်ရှိနေရပါ KNU အနေနဲ့ပြောတာက KNU ကမလုပ်ဘူးเนาะရာဇဝတ်မှုတွေ KNU ကကင်းတယ်ပေါ့เนาะတခြားဒီ BGF တွေလောက်တာဆိုပြပြတာပေါ့เนาะအရှိအချိန်ထိကာစီနိုမူးယစ်ဆေးတခြားတရားမဝင်လုပ်ငန်းတွေနဲ့ပတ်သက်ပြီးလုံးဝတီးမခံနိုင်တဲ့မူဝါဒကိုထိန်းသိမ်းထားနိုင်ခဲ့တာတွေ့ရပါတယ်ကရင်ပြည်နယ်အတွင်းကငွေကြေးလိမ်လည်မှုကြားဖြန့်ခိုင်းတွေအများစုဟာ BGF ထိန်းချုပ်ဆောင်တွေမှာလှုပ်ရှားနေကြတာဖြစ်ပါတယ်အင်အားကြီးမားပြီးဗဏ္ဍငွေထောက်ပံ့မှုကောင်းစွာရနေတဲ့အပြင်စစ်သားအင်အား8000ကျော်ရှိနေတဲ့ BGF ကိုစစ်ကောင်စီတမက KNU KNL တို့ကလည်းဓာတ်ရိုက်ပြိပခမဖြစ်လို့တာတွေ့ရပါတယ်။ BGF KNL ခေါင်းဆောင်စောချစ်သူဟာရွှေကုတ်ကိုစီမံကိန်းကနေနှစ်စဉ်ဒေါ်လာ192တန်းရရှိနေပြီးအဲ့ဒီတဲက50ရာခိုင်နှုန်းကိုစစ်ကောင်စီစီကရနေတာဖြစ်ပါတယ်။ထိုင်းမြန်မာနယ်စပ်ကကြားဖြတ်လုပ်ငန်းတွေကိုကြည့်လိုက်ရင်ပြည်ရင်းပြည်ပကသူတွေအများအပြားပါဝင်ပတ်သက်နေရကြောင်းအရေးယူဆောင်ရွက်ရမှာတနိုင်ငံနဲ့လှုပ်ဆောင်မှုမဖြစ်နိုင်ပေပူးပေါင်းဆောင်ရွက်မှုတွေလိုအပ်နေရလို့လည်း USIP ကအကြံပြုထားခဲ့တာဖြစ်ပါတယ်။ကဲဒါတော့ဆိုချစ်တူအကြောင်းဖြစ်ပါတယ်နော်ခုနဟိုတစ်ခေါက်ဗီဒီယိုကျွန်တော်တင်ခဲ့တဲ့ထဲမှာလည်းပါတယ်ပေါ့နော်ထိုင်းနိုင်ငံကဒီလိုမျိုး internet တို့ list me တို့ပေးတာပေါ့နော်အဲ့တော့တရုတ်လည်းပါတယ်ထိုင်းလည်းပါတယ်ပေါ့နော်တခြားနိုင်ငံတွေလည်းပါသေးတယ်ပေါ့နော်အဲ့တော့တော်တော်လေးကိုရှုပ်တဲ့အခြေအနေဖြစ်ပါတယ်နော်ထပ်ပြီးတော့ကျွန်တော်တို့ကြည့်လိုက်အောင်နော်မြောက်ပြည်မျိုးနဲ့ဘယ်လိုမျိုးပတ်သက်လဲဆိုတော့ဒီဒေတာကဘလောက်အထိအရေးပါလဲရာဝတီလိုကရင်လူမျိုးတွေခေါ်ကြတဲ့မြောက်ပြည်မျိုးဟာထိုင်းမြန်မာကုန်သွယ်ရေးရဲ့ဒုတိယအကြီးဆုံးလမ်းကြောင်းတစ်ခုဖြစ်ပါတယ်။အိန္ဒိယအစိုးရနဲ့ပူးတွဲဆောင်ရွက်နေတဲ့သုံးနိုင်ငံကုန်သွယ်ရေးလမ်းမကြီးရဲ့အရေးကြီးတဲ့အစိုးပိုင်းတစ်ခုဆိုရင်လည်းမမှားပါဘူး။2023-2024ဘဏ္ဍာနှစ်အတွင်းမြောက်ပြည်ခေတ်ကနေကုန်သွယ်မှုပမာဏအမေရိကန်ဒေါ်လာတန်1,148တန်းထိရှိခဲ့တယ်လို့စက်ကောင်စီစီးပွားကူတန်ဝန်ကြီးဌာနရဲ့စာရင်းအရသိရပါတယ်။အဲဒါကြောင့်ပဲစက်ကောင်စီကမြောက်ပြည်ဒေသတဝိုက်ကိုထိန်းချုပ်ဖို့အတွက်တန်ရအများအပြားချထားခဲ့တာဖြစ်ပါတယ်။တင်ကန်းညီတော်အခြေချစစ်ပြူဟာတရင်3ခုခလာရ2ခုကတရင်တွေကမြောက်ရီမျိုးအပြင်မှာကက်လျက်တရှိနေကြတာပါ။မြောက်ရီကုံတွေးလမ်းကြောင်းကိုထိန်းချုပ်နိုင်ရင်စစ်ကောင်စီရဲ့ဝင်ငွေရရှိမှုကိုအတိုင်းအတာတစ်ခုအထိရှော့ချနိုင်မှာဖြစ်တဲ့အတွက်ကရင်တော်လှန်ရေးတပ်တွေက2023နှစ်စန်းပိုင်းကလေးကပိတ်ဆို့နိုင်ဖို့အတွက်ကြိုးပမ်းလာခဲ့ပါတယ်။အဲဒါကြောင့်ပဲမြို့ကိုအပေါ်စီးကနေမြင်နိုင်တဲ့လက်ခတ်တာကိုပြီးခဲ့တဲ့နှစ်ဇူလိုင်လအတွင်းသိမ်းပိုင်နိုင်ခဲ့တယ်လို့အခုနှစ်မတ်လအတွင်းမှာလည်းတင်ငန်းညင်အောင်ပြူဟာတရင်တွေကိုတစ်ခုပြီးတစ်ခုတင်ပိုက်ခဲ့တာဖြစ်ပါတယ်။မြောက်ရီမျိုးမြောက်ဘက်ဆဲမိုင်အကျော်မှာရှိတဲ့ရွှေကုတ်ကိုမြို့တက်မှာလေပြုတ်နိုင်ငံကအလိုရှိနေတဲ့ကြားဖြန့်လုပ်ငန်းတွေလက်ပတ်နေပြီးကရင်မျိုးသားတက်မတော် KNA အသွင်ပြောင်းနေစားဆောင်တဲ့ BGF ရဲ့ဌာနချုပ်လည်းဖြစ်ပါတယ်။အတိတ်နဲ့မတူတော့တဲ့အခြေအနေမြမစစ်တပ်သမိုင်းမှာဒေါနာတောင်တန်းကိုဖျက်ချော်တဲ့စစ်စင်ရေးတွေဆင်းရဲခဲ့မှုပါတယ်။1990ကျော်ကာလတွေမှာကရင်မျိုးသားအစည်းအရုံး KNU ကိုကြည့်တဲ့ထုတ်ဆစ်စင်ခဲ့တာပါ။နောက်တစ်ချိန်မှာ BGF ဖြစ်လာမဲ့ဗိုလ်မှူးကြီးစောချစ်သူရဲ့ DKB ရဲ့တပ်ဖွဲ့ဝင်တချို့နဲ့ပူးပေါင်းပြီးအဲ့ဒီအချိန်တုန်းက KNU ဗဟိုဖြစ်ခဲ့တဲ့မားနဲ့ဘလော့ကို1995ခုနှစ်မှာတင်ပိုင်နိုင်ခဲ့ပါတယ်။ဖလူဝန်ခတိအပါအဝင်ထိုင်းမြန်မာနယ်စပ်အနီးကအမာခံစခန်းတွေကိုလည်း KNU အနေနဲ့လက်လွတ်ဆုံးရှုံးခဲ့ရပြီးအထိနာခဲ့တဲ့ကာလတွေဖြစ်ခဲ့တာပါ။ပြည်ပြည်နယ်ဘက်ကိုထုတ်ဆစ်ကြီးရဲ့ဆင်နွှဲနိုင်မှုအတွက်အဲ့ဒီအချိန်တုန်းကအာဏာရယူထားတဲ့နဝတအစိုးရဟာနိုင်ငံမြောက်ပိုင်းကတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့အပြည့်အခက်ရက်စဲရေးစာချုပ်တွေပါချုပ်ဆိုခဲ့ပါသေးတယ်။
1994 ဖေဖော်ဝါရီ 4 ရက်မှာကချင်လွတ်လပ်ရေးတပ်တော် KNA နဲ့အပြစ်ရသဘောတူခဲ့ပြီးကချင်စစ်မျက်နှာကိုရှောင်လွှဲခဲ့ပါတယ်အဲ့ဒီလိုပဲပလောင်ပြည်နယ်လွမြောက်ရေးတပ်တော် PSLA နဲ့လည်း1992မှာအပြစ်ရက်ခဲ့ပါတယ်လက်ရှိအခင်းအကျင်းမှာတော့စစ်ကောင်စီအနေနဲ့ပြီးခဲ့တဲ့6လအတွင်းစစ်မျက်နှာအများအပြားကိုရင်ဆိုင်နေရပြီးနေရာတိုင်းမှာလည်းအရှုံးနဲ့ရင်ဆိုင်နေရတာဖြစ်ပါတယ်ကရင်စစ်မျက်နှာတစ်ခုတည်းကိုပဲအာရုံစိုက်လိုက်မယ်ဆိုရင်စစ်ကောင်စီအတွက်နောက်ကျောမလုံမဲ့အနေအထားမျိုးဖြစ်လာတာပါစစ်ကောင်စီအတွက်အသက်သွေးကြောဖြစ်တဲ့ကာကွယ်ရေးပစ္စည်းစစ်ရုံတွေအားကိုလည်းအရခတက်တော် AA ရဲ့ထိုးစက်ကနီးကပ်လာနေပြီဖြစ်ပါတယ်တအပြင်မာနယ်ဘလော့စစ်စင်ကြီးအပါအဝင်1990ကျော်ကာလစစ်စင်ကြီးတွေမှာတင်ငန်းညီတော်အခြေချစစ်ဗျူဟာကအဓိကရှေ့တန်းအမိန်ကွက်ခဲ့မှုဖြစ်ခဲ့ပါတယ်အခုကာလမှာတော့ဗျူဟာမှုအပါအဝင်အရာရှိအစဉ်68ဦးတက်တာအစဉ်410ဦးရဲမေ59ဦးနဲ့တက်မိသားစုဝင်82ဦးစုစုပေါင်း618ဦးကKNUC ကိုဧပြီလ5ရက်နေ့မှာလက်နက်ချဝင်ရောက်လာခဲ့ပါတယ်။ဆယ်စုနှစ်30ကျော်အကြာမှာစစ်ကောင်စီတပ်ရဲ့အခြေအနေကအပတ်ပတ်ကနေဆုတ်ယုတ်လာနေတာပါ။စစ်ကောင်စီအတွက်တော့အောင်စရာစစ်စင်ရေးဆိုတာပထမဆုံးတံပြန်ထိုးစစ်ဖြစ်နေပြီး view ဟာအပြောင်းလဲလှုပ်ထားတဲ့ညီစန်းခရံပြိုးစစ်စင်ရေးတခုဆိုရင်လည်းမမှားပါဘူး။လက်ရှိမှာတော့အဲ့ဒီစစ်စင်ရေးဟာအထူးကိတ်တည်ဆုံးမှုတွေများပြားနေပြီးဒေါနာတောင်ကိုနှစ်ပတ်ကြာတဲ့အထိမဖြတ်ကျော်နိုင်တာဟာစစ်ကောင်စီအတွက်တော့အရှက်ရပွဲဖြစ်နေပါတော့တယ်။โอเคဒါလေးကတော့ဆော့ချစ်သူရဲ့အကြောင်းနဲ့မြောက်ရီမျိုးရဲ့ဒီတနည်းဝင်ငွေဒေါ်လာဘီလီယံနဲ့ချီပြီးရတဲ့အပေါ်မှာစစ်ကောင်စီကဘာကြောင့်အကြဆုံးမခံနိုင်တယ်လဲဆိုတဲ့အကြောင်းရင်းလေးပဲဖြစ်ပါတယ်เนาะအဲ့တော့ဟိုတုန်းကကျွန်တော်တို့ဒီကရင်နဲ့ပတ်သက်ပြီးတော့တိတ်မသိခင်မှာကရင်တွေကိုတော်တော်များများအပြစ်တင်တာတွေရှိတယ်ပေါ့เนาะဒါပေမဲ့ဒီနေ့ဗီဒီယိုမှာပြောသွားတဲ့အတိုင်းပေါ့เนาะ KNU နဲ့ပတ်သက်တဲ့အဖွဲ့အစည်းတွေကတော့ဒီကြားဖြတ်လုပ်ငန်းလိုမျိုးပေါ့เนาะမွေးစေမှောင်ခိုးခိုင်းနေတဲ့ပတ်သက်လာရင်တော့ရှောင်နေဆိုတာတွေ့ရတယ်ပေါ့เนาะအဲ့တော့အခုဆော့ချစ်သူနဲ့ဒီကြားဖြတ်လုပ်ငန်းတွေကအခုပြဿနာစပြီးတက်နေပါပြီเนาะအဲ့တော့မကြခင်မှာလည်းဒီ main online စီမှာသူမပေါင်းဘူးဆိုရင် main online ကတော့သူ့ကိုထပ်ပြီးတော့ဗောနော်ဘယ်လိုမျိုးဆွဲချက်တွေနဲ့တင်ပြီးတော့ဒီမြောက်ပိုင်းကလိုမျိုးဗောနော်ဒီတရုတ်ကြားပြန်ခေါင်းဆောင်တွေလို့ခိုးကျွေးမလဲဆိုတော့ကျွန်တော်စောင့်ကြည့်နေဗောနော်ဗီဒီယိုလေးကဒီလောက်ပါပဲအဆအဆုံးချစ်ပြတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ